မာရီလိုမျိုးပဲယေရှုနဲ့အရင်ဦးဆုံးချေယူတဲ့အခါမှာယေရှုနှလုံးသားကိုတည်ခွင့်ရတယ်။ယေရှုဘာအလိုရှိလဲဆိုတာနားလေသွားတဲ့အခါမှာယေရှုအလိုရှိတဲ့အရာကိုလုပ်ပေးနိုင်လိမ့်မယ်။မာသကယေရှုဘာအလိုရှိလဲဆိုတာအရင်နားမထောင်ယေရှုသူ့ရဲ့အိမ်ကိုရောက်တာနဲ့ချက်ချင်းပဲသူကသူလုပ်ပေးချင်တာကိုပဲလုပ်ဖို့သူစဉ်းစားတယ်။ကျွန်တော်တို့တော်တော်များများလေးဒီလိုပဲမဟုတ်လား။တစ်ခါတလေမှာကိုလုပ်ပေးချင်တဲ့အရာကိုဘာဖျားအတွက်လုပ်ပေးနိုင်မလဲဆိုတာကိုပဲစဉ်းစားတယ်။ဖျားကိုကိုဘာတောင်းလဲဆိုတာကိုအရင်ဆုံးသိဖို့ရန်အတွက်မစူးစားကြ။မိတ်ဆွေဒီခါလေးမှာကျွန်တော်တို့လုပ်ပေးနေတာသိကောင်းပါလေပင်မန်းနေတယ်။ဘူခါရရင်ပဲပေးနေရတယ်။ဒါပေမဲ့အဲ့ဒါဖျားရောတကယ်တောင်းရလားဆိုတာစဉ်းစားစရာဖြစ်တယ်။ဖျားတင်တောင်းလို့ပေးရတာတော့ကိစ္စမရှိပါဘူး။အမေချိုးကဖျားခင်ရဲ့အတန်ကိုမကြားပဲနဲ့ဖျားခင်နဲ့အချိန်မယူပဲနဲ့ကိုပေးခြင်းနဲ့ရကိုလုတ်ပေးခြင်းနာကိုပဲလုတ်ပေးပြီးတော့မာတလို့စိုးရိမ်နေရတယ်ပူပန်နေရတယ်ဆိုရင်တော့ဝမ်းနည်းစရာဖြစ်တယ်။ဘာကြောင့်သူအရိယာတွေခံရလဲသိလား။သူကတခင်နဲ့ယဉ်နေမှုမရှိတော့လို့ဖြစ်တယ်။ကျမတို့သက်တာတွေမှာဖိအားတွေဝန်တွေပြဿနာတွေဆိုတာလူတိုင်းကြုံရပါတယ်။ကျမတို့လူတိုင်းဘာအလုတ်ပဲတင်လို့လို့မှုရောဆောင်သည်ဖြစ်စေလောကမှာတင်အလုတ်လုတ်သည်ဖြစ်စေဖယားသားသမီးတွေလည်းကြုံရတယ်။ဖယားသားသမီးတွေအဲ့ဒီအရာကိုကြုံရတဲ့အခါမှာဘလို့ဖြစ်ပြီးတော့ငြိမ်သက်ခြင်းနဲ့ဖြတ်တန်းနိုင်မလဲ။မာရီလိုပူပန်စရာမလိုပဲနဲ့ဘလို့ဖြတ်တန်းနိုင်မလဲ။ဒါမို့မာသလိုမျိုးစိုးရင်ပူပန်မှုနဲ့ဖြတ်တန်းနေရလား။ဘလို့လွတ်မြောက်နိုင်မလဲအဲ့ဒီထဲကနေ။အဖြေကရှင်းရှင်းလေးပဲဖြစ်တယ်။ဖယားနဲ့အချိန်ယူခြင်းအရေးကြီး။ယေရှုအရိအိမ်ကိုလာညစာစားဖို့လာတာမဟုတ်ပါဘူး။မိစေသိလား။ယေရှုကလူ9000တောင်မှမုံ9လုံးနဲ့9နှစ်ကောင်နဲ့ကျွေးမွေးနိုင်တဲ့သူဖြစ်တယ်။မာသထင်တာယေရှုကသူ့အိမ်ကိုလာတာသူချက်ကျွေးရဲ့အရာစားဖို့လို့သူထင်တယ်။ဒီခါလေးမှာကျမတို့ကဖခင်နဲ့ယဉ်နေမှုမရှိတဲ့အခါမှာကိုကပဲအရာအားလုံးရဲ့စင်တာဖြစ်လာတယ်။ကိုလုံမရမှာဆိုရယ်စိတ်ကဝင်လာတယ်။ငါမလုံရင်မဖြစ်ဘူး။ငါလုံမယေရှုညစာစားရမှာ။ငါလုံမဒီညပွဲကပြည့်ပြည့်စုံသွားမှာတကယ်တော့ကျမတို့ကအရာခတ်သိမ်းရဲ့စင်တာမဟုတ်ဘူးဖြစ်တယ်။ယေရှုကသာလေအရာခတ်သိမ်းရဲ့စင်တာဖြစ်တယ်။ကျမတို့အတင်းတော်မှာကျမ်းစာကြောင်းဖွင့်တော့ကျမ်းစာကြောင်းအိမ်လေးငှားရတယ်။ကျမတို့အိမ်ငှားအိမ်ငှားရတယ်။အပတ်မန့်တစ်ခုကိုတစ်လမှာရင်းကြီး2500လောက်ကုန်တယ်။မြန်မာငွေဆို10သိန်းကျော်။အဲ့တော့ကျမတို့အိမ်ငှားအိမ်ဆိုတော့တလာမှာ380 80ကျမတို့ယုံကြည်ခြင်းထားရအဲ့ကျမကဒီအိမ်နေဆောင်ဟာတော့ကတော်တော်လေးစိုးရိမ်ပူပန်စိတ်ဖြစ်တယ်ဘာကြောင့်လဲဆိုတော့အရန်စည်းကြီးတော့လာတိုင်းလာတိုင်းမှာအတင်းတော်ရဲ့ဝင်ငွေကဒီအိမ်ငှားဖို့ရန်အတွက်ခါပါမလုံနိုင်ဘူးဖြစ်တယ်ကိုမမလုံရင်ဒီအိမ်ရဲ့အိမ်သားခါကမပေးနိုင်တော့မယ့်ပုံစံဖြစ်လာတယ်။တဘောကကျမကအဲ့ဒီပြဿနာရဲ့စင်တာဖြစ်လာ။ငါဘယ်လိုဖန်ရေးလုပ်ရမလဲ။ငါဒီအရာအတွက်ဘယ်လိုမျိုးကြိုးပမ်းရင်ကောင်းမလဲ။ကျမကပဲဒီအရာရဲ့နော်စင်တာတာဝန်ရှိသူပုံစံနဲ့ဖခင်ခင်စီမှာကျမဆူတောင်းတယ်။တတိယကျဖခင်ကျမကိုစကားပြောတယ်။ Sorry ဒီကျန်းစာကြောင့်ဘသူရဲ့ကျန်းစာကြောင့်လဲ။အဲ့လိုမေးလိုက်မိတ်ဆွေတတိထားပါဘုရားသခင်မေးကွမေးဘုရားမသိလို့မဟုတ်ကျမတို့သင်စရာတစုံတစ်ခုရှိလို့ဖြစ်တယ်အဲ့ဒါကျမဘုရားသခင်ပြန်ပြောတယ်ကိုရောကျန်းစာကြောင့်ရဲ့မှုဆောင်နေသူကကိုရောပေါ့ဟုတ်တယ်လေကျမတို့ကသုံးတော်ခံပဲဖြစ်တယ်တကယ်ဥဆောင်နေသူကယေရှုဖြစ်တယ်ဟာလေလုယာအဲ့ဒီယေရှုကထပ်ပြီးကျမကိုမေးတယ်ဒီအိမ်လုံးငါခိုင်းတာဘာလို့လဲကိုရောပဲဖြစ်ပါတယ်ကိုယ်တော့အလိုမရှိဘူးဆိုចောင်းသားတွေလည်းရောက်လာစရာအကြောင်းမရှိဘူးចောင်းသားတွေမရောက်လာအိမ်ဆိုငားစရာလည်းအကြောင်းမရှိဘူးဖះပို့ပေးလို့ဖြစ်တယ်ဖះပြင်ဆင်ပေးတဲ့နေရာပဲရတယ်ကျမတို့တကယ်ဖះခင်ကောင်းမြတ်တယ်အဲ့ဒီဖះခင်ထပ်ပြီးကျမမေးအိမ်လားခါရီရောထောက်ပတ်မှဘာသူလဲကိုတော့ပဲဖြစ်တယ်ကျမပြောဒါဆိုမင်းဘာကြောင့်မလို့စိုးရိမ်နေရလဲငါ့ကိုစိတ်မချဘူးလားဒီအရာအားလုံးရဲ့ဘဟုကငါဖြစ်တယ်ဆိုရင်မင်းပူပန်စရာမလို့
အဘယ်သူကစိုးရိမ်ခြင်းအပြင်မိမိရဲ့အသက်ကိုတရောင်ခတ်မြတိုးပွားစေနိုင်သည်။စိုးရိမ်လို့ဘာမှမထူးကြဘူးဆိုတော့တိနေပေမဲ့လည်းဆက်လက်စိုးရိမ်နေတယ်။အဲ့ဒါဘာဖြစ်လာစေလဲ။ကျမတို့ဖျားနဲ့အချိန်မယူတဲ့အတွက်စိုးရိမ်လာတယ်။စိုးရိမ်လာတဲ့အတွက်အရာအလုံးကကိုယ်ကပဲဘဟုဖြစ်တယ်လို့ထင်လာပြီးနောက်ဆုံးမှာဖျားကိုပြန်ပြီးအပြစ်တင်တဲ့အချိန်တွေဖြစ်လာစေ။ဒီနေ့ကစပြီးတော့အဲ့ဒီအိမ်လာကအတွက်မစိုးရိမ်နဲ့ဖျားကျမတို့ပြော။ဖခင်ကျွန်မကိုပြောရင်းရဲ့ဆိုကျွန်မလွတ်မြောက်သွားတယ်ဟာလေလုယာဖခင်နဲ့အချိန်ယူတဲ့အခါမှာကိုကိုကိုဘယ်သူလဲဆိုတာသိလာတဲ့အခါမှာကျွန်မစိုးရိမ်ခြင်းပူပန်ခြင်းတွေကျွန်မကင်းသွားတယ်အချိန်ရောက်တဲ့အခါမှာထောက်ပံ့လာတယ်ဟာလေလုယာဟာလေလုယာနောက်ဆိုရင်ကျွန်မတို့တော့တကယ်ကိုဖခင်ရဲ့အံ့ဩပွေထောက်ပံ့ခြင်းကိုမြင်ရတယ်လုံးဝအင်လာကတော့စိတ်မပူရတဲ့အချိန်နေသည့်ဖခင်ဟာကျွန်မအတွက်ပြင်ဆင်ပေးရဲ့ဖခင်ဟာသူနဲ့အချိန်ယူရဲဆိုရင်သူရဲ့နီလန်းနဲ့သူအလုံးလုံးမှာဖြစ်တယ်